မင်္ဂလာပါကျွန်တော်အခုမေးမြန်းတင်ဆက်သွားမယ့်သူကတော့ဒီချင်းပြည်နယ်အခြေစိုက်ခလာရနေရ69တက်ရင်ကနေပြီးတော့ဒီဆရာနာတင်ပြီးတဲ့နောက်ပိုင်းမှာပြည်သူ့ဘက်ကိုရက်တီပြီးတော့မှအနာဖီတန်ရေလှုပ်ရှားမှုစီရီယံမှာပါဝင်လာတဲ့ဗိုလ်ထက်နေဗလာဖြစ်ပါတယ်ကိုထက်နေဗလာရေမင်္ဂလာပါကိုပထမဆုံးအနေနဲ့ပေါ့လေအကိုရဲ့အကြောင်းလေးကိုပထမဆုံးမိတ်ဆက်ပေးပါလားဗျာကျွန်တော်ကတော့စစ်တပ်ကဘလောင်းတင်တဲ့အမှတ်စဉ်59ကနေပြီးကျောင်းဆင်းပါတယ်နော်ကိုပိုင်းနံပါတ်ကတော့ G96 နဲ့ပို့ထက်နေပါဖြစ်ပါတယ်။ကျွန်တော်တာယူတောင်းထန်းဆောင်တဲ့မီးခင်းတရင်ရတော့ခလာရ269ဒီတိမ်မှာဖြစ်ပါရဲ့ဗျာ။အဲ့တော့စစ်တပ်ကအာနာသိန်းတော့ကိုထက်နေပလာရဲ့စိတ်ထဲမှာဘယ်လိုမျိုးဖြစ်လဲဗျာ။ကျွန်တော် February 1အာနာသိန်းတဲ့အချိန်မှာဟိုကျွန်တော်သိတာပေါ့နော်ဒီအာနာသိန်းလိုက်တဲ့အချိန်ဆိုတော့ဟိုကျွန်တော်တို့ဒီခေတ်လူငယ်အကုန်ကျွန်တော်လည်းခေတ်လူငယ်တယောက်ပါပါကျွန်တော်တို့ဒီခေတ်လူငယ်အကုန်လုံးရဲ့ဟိုနောက်ပြန်ဆွဲတယ်လို့ခံစားရတယ်ခံစားချက်ကြီးကတော့အကုန်လုံးသိတယ်နောက်ပြန်ဆွဲချမယ်ဆိုတာလည်းဟိုဘယ်သူမှမပြောလဲအကုန်လုံးသိပြီးသားဖြစ်နေကြပါဘူးဆိုတော့ဘယ်ချိန်လောက်ကစီရီယံမှာပူပေါင်းပါဝင်လာရလဲကျွန်တော်စပြီးတော့စီရီယံလောက်လာတဲ့နေရာကတော့ထန်တလန်မြို့ပါကျွန်တော်အစီရီယံလောက်တဲ့ချိန်မှာထန်တလန်မြို့မှာကျွန်တော်စစ်စင်တောင်းအတန်းဆောင်နေပါတယ်ဟို match 7ကနေထွက်ပြီးတော့စီရီယံလေးကိုစပြီးပူပေါင်းလာတာဆိုတော့ဒါဆိုရင်စစ်တပ်ကအာဏာသိမ်းတာ February 1ရက်ပေါ့လေကိုထက်နေဗလားကြာတော့ဒီ match လ9ရက်နေ့မှာ CDM စဝင်တာဆိုတော့ဂျားထဲမှာတလားကျော်လောက်ဟနေတာပေါ့လေဒီဂျားတလားကျော်လောက်မှာကိုထက်နေဗလားကအဲဘယ်လိုမျိုးစဉ်းစားပြီးတော့စောင့်ကြည့်နေခဲ့တာလဲဗျဒီစစ်အာဏာသိမ်းတဲ့အချိန်ကိုကျွန်တော်ဆက်ပြီးတော့စောင့်ကြည့်ခဲ့ကြစောင့်ကြည့်ရဲ့အချိန်မှာပြည်သူလူထုကိုဖြိုပေးတာ၄အဲနောက်ပြီးတော့ဘယ်လိုလဲဟိုအကြမ်းဖက်တိုက်ခတ်တာကြီးဟိုတရားမဝင်ဖမ်းဆီးတာကြီးဟိုထင်ရဆိုင်တာကြီးတွေ့ရလာတဲ့အချိန်မှာဟိုပြည်သူလူထုကပေးရလာတာကိုယူပြီးတော့ပြည်သူလူထုကိုကန့်ကွက်ရမယ်အစားဒီလိုလုပ်နေတဲ့အဖွဲ့အစည်းတစ်ခုရဲ့အောက်မှာကျွန်တော်ဆက်ပြီးတော့တောင်းမထမ်းဆောင်နိုင်တဲ့အတွက်ကြောင့်မို့လို့ဒီ CDM လှုပ်ရှားမှုမှာပါဝင်လာခဲ့ခြင်းဖြစ်ပါတယ်အခုလက်ရှိမှာရောဘာတွေလုပ်နေလဲပြီးလို့ရှိရင်ဘာတွေဆက်လုပ်မယ်ဆိုတဲ့ဟာကိုရောကျွန်တော်တို့ပြောပြနိုင်တော့ပြောပြပေးပါအခုကဟိုတော်လိုင်းကိစ္စနဲ့ပတ်သက်တဲ့ဟာကြီးကိုလိုက်ပြီးဆောင်ရွက်နေပါတယ်ဗျာဟိုအသေးစိတ်ကိုတော့ပြောပြတော့ပါဘူးဒါပေမဲ့ကျွန်တော်တို့မှလည်းအခက်အခဲရှိပါเนาะဒါပေမဲ့ကျွန်တော်တို့အကုန်လုံးဒီတော်လိုင်းကြီးကြီးအောင်မြင်မှုအတွက်တစိတ်တနေရာနေပြီးတော့ဟိုကြိုးစားနေရဆိုတော့တော့အလုံးပြည့်ကြပါတယ်ဒီလူငယ်တွေအများကြီးပါဝင်နေတဲ့ຫນွေဦးတော်လိုင်းကြီးမှာလူငယ်တယောက်ဖြစ်တဲ့ကိုထက်နေဗလားရောဘယ်လိုစိတ်မျိုးနဲ့အဲပါဝင်ဖြစ်တာလဲဗျကျွန်တော်လည်းဟိုနိုင်ငံချစ်တဲ့လူငယ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတော်လိုင်းကြီးမှာဟိုကျွန်တော်ရဲ့စိတ်နဲ့ပဲကျွန်တော်ရှေ့ဆက်သွားမယ်ကျွန်တော်ဘာကူလည်းလဲဖို့မရှိပါဘူးဗျာဟုတ်ဒီတော်လိုင်းအောင်မြင်မယ်လို့ကိုထက်နေဗလားအနေနဲ့ယုံကြည်လားတကယ်လို့အောင်မြင်မှုဆိုလို့ရှိရင်ရောဘာတွေလိုအပ်မယ်လို့အဓိကပေါ့လေဘာတွေလိုအပ်မယ်လို့ထင်လဲဗျဟိုဒီတော်လိုင်းကြီးကြီးကဘလောက်ခက်ခဲဆိုတော့လည်းကျွန်တော်တို့အားလုံးပြီးကြပါတယ်အဲအရင်လဲကြိုးစားမှရပါဘူးဒါပေမဲ့ကျွန်တော်တို့ကမရှော့တော့ဆိုရင်လည်းဟိုစူးစမ်းမှုရအောင်ယူမယ်စီလုံးမှုကိုအများကြီးထက်အရင်ထက်ပိုပြီးစီလုံးမှုတွေရအောင်ယူပြီးတော့ရှေ့ကိုဖြည်းဖြည်းချင်းဆက်သွားမယ်ဆိုလို့ရှိရင်အောင်ပြတော့တော့မရှိပါဘူးနောက်ဆုံးအနေနဲ့မေးချင်တာကဒီပေါ့လေစီရီယံမှာမပါဘဲနဲ့တက်ထဲမှာကြံနေခဲ့တဲ့ဒီတက်မတော်သားတွေမိသားစုဝင်တွေကိုကိုထက်နေဗလားဘလို့သတင်းစကားပါချင်းလဲဗျာတက်မိသားစုတွေကိုမိသားချင်းကောင်ကျွန်တော်ပုံပြီးပြောချင်တာပါဗျာကိုကြီးကပြင်မဆင်းရဲစွာနဲ့ဒီမှာဟိုကိုယ့်ရဲ့ဟိုနေရောက်ကြကကိုယ့်ရဲ့အမျိုးသားကဟိုတိုင်းပြည်ကြွတိုက်ခိုက်နေရတဲ့ဒီရောချက်ဆိုလို့ရှိရင်ဒါဘယ်လိုပြောပုံကြာရှိနေတယ်အခုကသူရဲ့စစ်သားကိုယ်တိုင်ကိုနိုင်တာပြည်သူလူထုနဲ့ပြန်ပြီးတိုက်ခိုက်နေရတဲ့အတွက်ပြည်သူလူထုတရားလုံးကလည်းနာကြီးနေကြတယ်။ဒါပေမဲ့ဟိုပြည်သူလူထုကလည်းပြည်သူလူထုနဲ့ပူးပေါင်းလာတဲ့တပ်မတော်သားရဲ့အပေါင်းတော်ကိုလည်းသိဆိုကြတယ်။ကျွန်တော်တို့ကလည်းညီပေးနေတဲ့အတွက်ကြောင့်မို့လို့ဟိုအမှားနဲ့အမှန်ကိုတရားစင်စစ်ဆုံးဖြတ်ပြီးတော့ကျွန်တော်တို့ကတော့ပူးပေါင်းနေကြတယ်။ပူးပေါင်းမဲ့လူတွေအများကြီးရှိတယ်လို့လည်းကျွန်တော်တို့ထင်ပါတယ်။ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြစ်ကြပြီးတဲ့အတွက်ကျွန်တော်တို့မြန်မာနိုင်ငံကနေပြီးတော့ကိုထက်နေဗလားကိုကျေးဇူးတင်ပါတယ်။ကျွန်တော်ကတော့မြန်မာနိုင်ငံသတင်းဌာနရုပ်သံသတင်းတော့မင်းမင်းပါ။